အားလုံးမင်္ဂလာပါကျွန်တော်ဒီနေ့လုပ်တော့မယ့် season လေးကတော့ CSS with modern development ဆိုတဲ့ CSS ကို modern development မှာဘယ်လိုအသုံးပြုသွားမလဲဆိုတဲ့ season လေးပဲဖြစ်ပါတယ်ပထမဆုံးကျွန်တော်တို့ legacy system တွေမှာပေါ့နော်အရင်တော့ကျွန်တော်ရေးခဲ့တဲ့ legacy system တွေမှာဆိုရင်ကျွန်တော်တို့ CSS ကိုဘယ်လိုရေးလဲဆိုတော့ဟိုမှာ page ဆိုတဲ့ဒီလို component အကြီးပေါ့နော် page အတွက် component အကြီးတစ်ခုရှိမယ်သူ့ထဲမှာ component အသေးလေးတွေတော့ဒါမျိုးခွဲရေးထားတယ်ပေါ့နော်သူ့အတွက် CSS ကိုတော့ကျွန်တော်တို့တခြား CSS အတွက်ဒီ page CSS ဆိုတဲ့ file ကိုကျွန်တော်တို့ခွဲထုတ်ပြီးတော့ဒီမှာရေးတယ်ဥပမာ component A ဆိုရင် component A အတွက်ပေါ့နော်ဒီ page ဆိုရင်လည်း page အတွက်CSS ကိုတော့ခွဲထုတ်ပြီးတော့ရေးလို့ရှိပါတယ်အဲ့တော့ရေးတဲ့အခါကျရင်ဘယ်လိုပြဿနာတက်နိုင်လဲဆိုတော့ဥပမာကျွန်တော်တကယ်project ကိုကြည့်ချင်မယ်ဆိုရင်ပေါ့ဒီဟာကတော့ကျွန်တော်တို့တလောကတာဝန်ယူထားတဲ့ဒီ WordPress ရေးထားတဲ့ system တစ်ခုဖြစ်ပါတယ်သူ့အထက်မှာဘာတွေပါလဲဆိုတော့ဒါမှမဟုတ်တော့ဒီ CSS source file ပေါ့နော် source နဲ့ရေးထားတဲ့ CSS ပေါ့နော်အဲ့ဒီမှာဒီ base ဆိုတဲ့ file ကိုကြည့်မယ်ဆိုရင်ဒီ CSS အကြောင်းပေါင်းအလုံး1800လောက်ဖြစ်နေတာပေါ့နော်1800လောက်ဖြစ်နေတဲ့ခါကျတော့ဒါဘယ်လိုပြင်တဲ့ခါကျရင်ဘယ်နောက်မှကိုပြင်တဲ့နေပေါ့နော် page မတူရင်တော့မှကို page ကဘယ်လိုဘယ်နောက်မှ CSS ရောက်နေဆိုတော့ရှားတာဒုက္ခရောက်တာပေါ့နော်နောက်တစ်ခုကဒီလို file တစ်ခုတည်းမှာခွဲပြီးတော့ပေါင်းပြီးတော့ရေးထားတဲ့အတွက်ဒီကောင်တွေကိုတစ်ခုကိုပြင်လိုက်ရင်တစ်ခုမှသွားပြီးတော့ CSS က effect ဖြစ်ပြီးတော့နော် JavaScript မှာသွားပြီး effect ဖြစ်ပြီးတော့ layout ကပြဿနာတွေတက်နေတော့ပေါ့နော်နောက်ပြီးတော့ CSS က CSS တက်တက် JS က JS တက်တက်ပေါ့နော်နောက်ဆုံးတစ်ခုကဒီ PHP က PHP တက်တက်ဖြစ်နေတဲ့အခါကျရင်ကျွန်တော်ရှားတာခက်တာပေါ့နော်အဲ့လိုမျိုးပြဿနာတွေကိုကျွန်တော်ဖြေရှင်းဖို့အတွက်ဒီ model မှာကြတော့ဘယ်လိုနည်းလမ်းတွေသုံးသွားမလဲဆိုတော့page ဥပမာ page ဆိုတဲ့ screen တစ်ခုရှိခဲ့မယ်ဆိုရင်ခုနလိုမျိုး CSS legacy system မျိုးကျွန်တော် page အနေနဲ့ခွဲထုတ်ပြီးတော့ CSS ကိုမရေးတော့ဘူးဒီ page ထဲမှာပဲ component ထဲမှာပဲပေါ့နော် component ထဲမှာလည်းရေးမယ်ဒါမှမဟုတ်ရင် component နဲ့ paging ကကြမှာရှိတယ်ဒီ source file ပေါ့နော်ဥပမာ component A ဆိုရင် component A source ဆိုတဲ့ဒီ CSS file ထဲမှာကျွန်တော်တို့ထည့်ရေးမှာပေါ့နော်အဲ့ကကြရင်ဒီ program ကုတ်နဲ့ JS ကုတ်နဲ့ CSS တွေကသူတူတူဖြစ်နေတဲ့ခါကျတော့ဒီပြင်ရတာလည်းလွယ်တယ်နောက်တစ်ခုဒီ component နှစ်ခုတော့နေတူ component A နဲ့ component B ဆိုရင် component A ရဲ့ CSS က component B ကိုထားပြီးတော့ effect မဖြစ်ဘူးเนาะတော့နေတူ scope ဒီ component A ဆိုတဲ့ scope ထဲမှာပဲရေးထားတဲ့အတွက်တော့နေတခြား component တွေမှာပြဿနာမတက်ဘူးเนาะနောက်ပြီး page ဆိုရင်လည်း page အတွက်ကျွန်တော် CSS file တွေတည်ထားခွဲထုတ်ရေးမယ်ဒါလေးကိုကျွန်တော် model ပုံစံနဲ့ရေးသွားတယ်ရေးလေးရှိပါတယ်ပေါ့နော်နောက်တစ်ခုကဒါမျိုးကျွန်တော်တို့ model CSS နဲ့ရေးဖို့အတွက်ဘယ်လို library ဘယ်လိုနည်းတိုင်းသုံးမလဲဆိုတော့CSS in JS နဲ့ Css-modules ဆိုပြီးရှိပါတယ် CSS in JS မှာကြတော့ဒီ style component ဆိုတဲ့ CSS ကို JS code ထဲမှာတစ်ခါထည့်ရေးတဲ့ပုံစံနဲ့ Css-module ကြတော့ဒီ CSS file ကို import လုပ်ပြီးတော့ရေးတဲ့ဒီကောင်တော့ library မဟုတ်ဘူးเนาะဒီဘက်က style component ဆိုတော့ library တစ်ခုပါဒီကောင်ကတော့နည်းလမ်းတစ်ခုပေါ့နော် method တစ်ခုဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ခဏကြာစပြီးလုပ်ကြည့်မယ်နော်ဟုတ်ပြီကျွန်တော်တို့ CSS module စပြီးရေးတော့မယ်ဆိုတော့ကျွန်တော်တို့ဒီမှာ web pack ပါပေါ့နော် web pack configuration မှာကျွန်တော် option လေးနည်းနည်းထပ်တိုးထားတယ်ဒီမှာကျွန်တော်တို့ module အနေနဲ့ module ရဲ့ global လောက်ထားတယ်ပြင် local index ပေါ့နော်သူလိုအပ်တဲ့ option လေးကိုကျွန်တော်နည်းနည်း setting လုပ်ပေးထားတယ်setting အသေးစိတ်ကိုတော့ကျွန်တော် CSS loader ဆိုတဲ့ဒီ repository မှာကျွန်တော်ကြည့်လို့ရပါတယ်ဒီမှာအကုန်လုံးသူတို့လိုအပ်တဲ့ setting တွေအကြောင်းရှင်းပြပေးထားပါတယ်ဒီကောင်ကိုကျွန်တော် setting လုပ်ပြီးဆိုရင်တော့ကျွန်တော် application ကိုကျွန်တော် run ကြည့်မယ်web pack က run သွားပြီဆိုရင်တော့ application တွေကဒီမှာမြင်ရပါပြီဒီမှာဟိုတည်းကကျွန်တော်လုပ်ထားတဲ့အတိုင်းပဲဒီ app ဆိုတဲ့ဒီ div tag လေးအောက်က b tag ရဲ့ header ဆိုတဲ့ကောင်လေးကအနီအောင်စားလုံးလေးဖြစ်နေပေါ့နော်ဒီကောင်ဟိုတည်းကလုပ်ထားလဲဆိုတော့ကျွန်တော်တို့ဒီ index source file ကိုဒီ index.js ကနေပြီးတော့ import လုပ်ထားပြီเนาะဒါလေးတစ်ခုပါပဲဒါနဲ့ effect ဖြစ်သွားပြီCSS က effect ဖြစ်နေပြီပေါ့နော်ပြီးရင်ကျွန်တော်တို့ CSS module အနေနဲ့ရေးချင်တယ်ဆိုရင်ကျွန်တော်တို့ဒီ source file လေးပေါ့နော်ကျွန်တော်တို့ local scope ဆိုတဲ့အနေနဲ့ကျွန်တော်တို့သတ်မှတ်ပေးရမယ်ဒီကောင်လေးကို local scope ဆိုတဲ့ပုံစံနဲ့ကျွန်တော်သတ်မှတ်ပေးလိုက်တယ်ပြီးရင်ကျွန်တော်တို့
ပြန်ပြီးတော့ဒီကောင်ဆေးပြီးတော့ screen ကိုကြည့်လိုက်မယ်ဆိုရင်ခုန local scope အနေနဲ့ရေးထားတဲ့အတွက်ကျွန်တော်တို့ရဲ့ CSS က dynamic ဖြစ်သွားတယ်ပေါ့နော် dynamic ဘယ်လိုဖြစ်လဲဆိုတော့ဒီမှာ style ဘာလို့သူ output လုပ်ပေးထားတဲ့ style လေး style tag လေးကိုကြည့်လိုက်ရင်ဒီ app မဟုတ်တော့ဘဲနဲ့ဒီ JS index hash code လေးနဲ့ဖြစ်နေတာပေါ့နော်အဲ့ကောင်ကအစတော့ကျွန်တော်တို့ဒီကောင်လေးကို local scope အနေနဲ့သတ်မှတ်ခင်တော့ဘယ်လိုဖြစ်လဲဆိုတော့ကြည့်မယ်ဆိုရင်တော့ဒီမှာက app ဆိုတာပြန်ဖြစ်နေတယ်ပေါ့နော် app ဖြစ်နေတယ်ပြီးရင်သူအောက်မှာ header ဆိုတာရှိတယ်အဲ့ကောင်လေးကိုကျွန်တော်တို့ local scope အနေနဲ့သတ်မှတ်ပေးလိုက်ဆိုရင်သူက dynamic class name ဖြစ်သွားတာပေါ့နော်အဲ့ dynamic class name ဖြစ်သွားတဲ့အတွက်ကြောင့်ဒီ div tag လေးမှာလည်းကျွန်တော် dynamic class name တွေကိုကျွန်တော်ထည့်ပေးရမယ်အဲ့ဒီအတွက်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်တို့ CSS ကိုဒါတိုင်း import လုပ်ပေးနေကျွန်တော်တို့ variable တစ်ခုနဲ့လက်ခံလိုက်တယ်လက်ခံရမယ်ပြီးရင်သူ့မှာကကျွန်တော်တို့ဒီမှာ app ဆိုတဲ့ class နာမည်လေးပေါ့နော် class နာမည်လေးကိုဒီကောင်လေးကlocal scope အနေနဲ့သတ်မှတ်ပေးထားတဲ့အတွက်ဒီကောင်ကို property တစ်ခုအနေနဲ့ပြန်ပြီးယူလို့ရတယ်ပေါ့နော်အဲ့ကောင်ကျွန်တော်တို့ဒီဒုံလေးမှာကျွန်တော်ထည့်ပေးလိုက်မယ် css app ပေါ့နော်ထည့်ပေးလိုက်ပြန်ကြည့်လိုက်အောင်ကြည့်လိုက်ရင်ခုနကကျွန်တော်တို့ဒီမှာ local scope လေးနဲ့ရေးထားတယ် css ကလည်းဒီ screen မှာ effect ဖြစ်ပါပြီပြီးတော့ပြန်သွားကြည့်လိုက်ရင်လည်းဒီကောင်ပေါ့နော်ခုနကကျွန်တော်တို့ဒီ style tag ထဲမှာ dynamic class name လေးဖြစ်နေတယ် class name ကလည်းဒီဒုံရဲ့ class name အနေနဲ့ဝင်လာပါနော်ဒါက css module ရဲ့သဘောတရားပါပဲဒီကောင်ကသူ့အနေနဲ့သူဒီ css name ကdynamic ဖြစ်နေတာပေါ့နော် dynamic ဖြစ်နေတဲ့အတွက်ဒီကောင်ဒီ file ရဲ့နာမည်ကိုသူကကြည့်ပြီးတော့ဒီ hash code လေးကိုသူက base 64နဲ့သူက hash code လေးကျွန်တော်တို့တွက်ပြီးတယ်အဲ့တွက်ပြီး hash code 6လုံးကိုဒီ class name အနေနဲ့ထည့်ပြီးတော့ပေါ့နော်။ဘာလို့ကျွန်တော် folder name ယူထားတယ်ပြီးတော့ဒီ file name ယူထားတယ်ပေါ့နော်။အဲ့ကောင်တွေကျွန်တော်ကဒီ hyphen လေးနဲ့ခွဲထားလိုက်တယ်ပေါ့နော်။အဲ့ setting လေးကိုဒီ local index name ဆိုရဲဒီ web page ရဲ့ CSS လို့ထားရဲ့ option ထဲမှာကျွန်တော်ထည့်လို့ရပါတယ်။အဲ့လိုရေးလိုက်တဲ့အခါကျရင်ဒီ CSS ရဲ့ class name လေးကလည်း dynamic ဖြစ်သွားတယ်ပေါ့နော်။အဲ dynamic ဖြစ်သွားတဲ့အတွက်တခြား component တွေတွက်နေသူသုံးတဲ့အခါကျ dynamic ဖြစ်နေတော့ဒီကောင် scope တစ်ခုနဲ့တစ်ခုခွဲထားတဲ့ပုံစံဖြစ်နေတာပေါ့နော်။တခြားကျွန်တော်တို့ခုနဒီမှာကြည့်တဲ့အတိုင်းပဲဥပမာ component A ရဲ့ scope ထဲမှာဆိုရင် component D CSS တွေကဒီ component A ရဲ့ scope ထဲမှာရောက်နေတယ် component B နဲ့မဆိုင်တော့ဘူးเนาะအဲ့လိုဖြစ်ဖို့အတွက်ကျွန်တော်တို့ကဒီ CSS module ကဒီ hash file hash code လေးကိုကျွန်တော်တွက်ပေးတာပေါ့เนาะ hash code လေးကိုကျွန်တော် setting လုပ်ပေးတယ်အဲ့ဒီသဘောတရားပါပဲ CSS module ပေါ့เนาะနောက်တစ်ခုကျွန်တော်တို့ style component ကိုကျွန်တော်တို့ထည့်မယ်ဆိုရင် style component ကိုကျွန်တော်တို့ install လုပ်မယ်ဟောတော့ဘာမှသိမခက်ဘူး component ကိုကျွန်တော် install လုပ်လိုက်မယ်ဟုတ်ပြီ install လုပ်ပြီးတော့ပြီဆိုရင်ဒီကောင်ကိုစပြီးတော့သုံးလို့ရပြီဒီကောင် web page မှာဘာမှ setting လုပ်ဆရာမလိုဘူးဒီကောင်စသုံးမယ်ဆိုရင်ကျွန်တော်တို့ဥပမာ string အနေနဲ့တော့တစ်ခုရေးချင်မယ်ဒီ component ပေါ့နော်ပြီးပြီးတော့ကြည့်လိုက်မယ်ဆိုရင်ပေါ်တော့ပေါ်နေပါတော့ဒါမျိုးဒါပေမဲ့ကောင် style ကို setting မလုပ်ရသေးဘူးပေါ့နော်အဲ့အတွက်ကြောင့် style component နဲ့ setting လုပ်မယ်ဆိုရင်ဘယ်လိုလဲဆိုတော့style component ကိုကျွန်တော် import လုပ်မယ် import လုပ်ပြီးတော့ရင်တော့အောက်မှာ variable တစ်ခုအနေနဲ့ပြန်ရေးမယ် component တစ်ခုအနေနဲ့ပေါ့နော် style text ဆိုတဲ့ component အနေနဲ့နာမည်ပေးလိုက်မယ်ပြီးရင် span ပေါ့နော်သူ့ရဲ့ဒီ style ဆိုတဲ့ဒီ object ပေါ့နော်ဒီအပေါ်မှာ import လုပ်ထားတဲ့ဒီ style component ရဲ့ object ထဲမှာဒီ dom tag လို့ခေါ်ပါတော့เนาะဟို div လည်းရှိတယ် b လည်းရှိတယ်ပေါ့နော်အဲ့လိုမျိုးမျိုးရှိတယ် label လည်းရှိတယ်ပေါ့နော်ဒီ HTML မှာသုံးလို့ရတဲ့ tag တွေအကုန်လုံးသူက support လုပ်ထားပါတယ်ကျွန်တော် span နဲ့ရေးချင်တဲ့အတွက် span တွေပြလိုက်မယ်ပြီးရင်ကျွန်တော် back quotation ပေါ့နော် back quotation လေးအနေနဲ့ရေးရမယ်ဒီကောင်အဆုံးသတ်လိုက်မယ်ပြီးရင်အထက်မှာကျွန်တော်လိုအပ်တဲ့ style ကိုရေးမယ်ဟိုမှာ color green လောက်ထားမယ်ပြီးရင် font size ကို24ပေးလိုက်မယ်ပြီးရင် font weight ကိုboldပေးလိုက်မယ်ပေါ့နော်ဒီကောင်ဒီတိုင်းကျွန်တော်တို့ဒုံတစ်ခုနဲ့ယူသုံးလို့ရတယ်ပေါ့နော် component တွေယူသုံးလို့ရပြီခုန size ဒီတိုင်းရတဲ့အထက်မှာကျွန်တော်ထည့်လိုက်မယ်ဟုတ်လားထည့်ပြီးသွားရင်ပြန်ပြီးကြည့်လိုက်ပြီဆိုရင်တော့ဟုတ်ပြီနော်ဒါမျိုးထ
style ဒီမှာရေးထားတဲ့ style တွေ effect ဖြစ်သွားတာပေါ့နော်ဆိုတော့ဒီကောင်နည်းနည်းပို့ပြီးတော့ကို CSS module နဲ့ရှင်းလိုက်တော့နည်းနည်းပို့ပြီးရိုးရှင်းတယ်ဒါပေမဲ့တကယ်တမ်း professional လုံငန်းခွင်မှာတကယ်သုံးတဲ့ CSS ရှုပ်ထွေးလာတဲ့ CSS တွေဒီအခါကျရင် component တွေအများကြီးဖြစ်သွားမှာပေါ့နော်အဲ့ဒါကိုကျွန်တော်နောက် video တစ်ခုထဲမှာအသေးစိတ်ရှင်းပြမယ်ခုလို့စေရတော့ကျွန်တော်တို့ဒီမှာ CSS module ကလည်းလုပ်ပြီး style component ကလည်းဒီမှာလုပ်ပါvideo နဲ့ရှင်းတော့မှဖြစ်တဲ့အတွက်ကျွန်တော်နောက်တစ်ခုမှာအသေးစိတ်ကျွန်တော် component လေးခွဲပြီးတော့ရေးကြည့်ပါမယ်နော်